เจรุราศีเอกมหาปันฑิตมุกุเสียรพระอาจารย์อมราบุรามิวเมงลายิตาตมายุจิบ่ตวินตองเยโกละงาได้ชิกุนิไนฮอจาสมารมุอะตอพระหองาจันเนี่ยปี่จงเลยอมันเลยไม่อยากไหนจองเตียรอ လေရှင်မင်းသားတွေကိုမြတ်စွာဘုရားတင်ကုန်မြတ်ကြီးကဒုံဘာ၅ပါးကျုံးနေတဲ့ဘဝကိုအလွယ်ကုန်သောရှင်ရှင်မဖြုံးကြပါနဲ့လို့ဟောတယ်။အကယ်၍ဒီဒုံဘာတရား၅ပါးလွယ်သွားလို့ရှိရင်အပေလေးပါးကနေဒီကိစ္စံပုံနဲ့ကိစ္စံကနေဒီနေရာရောက်ဖြစ်ပြီးအပေပြန်ကြ အဘယ်ကအဘယ်တန်းကုန်လို့တက်လာကြလဲကိစ္စံပုံပြန်ချက်ဒါကြတော့ကိစ္စံပုံရောက်ကြတော့နေရာသာဖြစ်ပြီးပါဠိပါဒဆက်ပြီးတော့ကံလေးကြောင့်အပေပြန်ကြဆိုတော့ကိစ္စံနဲ့အပေပဲနဲ့နေတော့တယ်ဒါကြောင့်ဒုံဘာတရား၅ပါးရတဲ့လူများအမတန်ဘုံသူကံသူရှိတဲ့ပုဂ္ဂိုလ်အယ ယူရမှာဘဝဆိုတာသိကြတယ်လို့မှတ်လိုက်ပါအဲ့ဒါဒီဓမ္မတွေကိုဓမ္မပါဒယံငါးပါးဆိုတာဒီရေကျော်တော့မှတ်ဆရာကယဉ်ပြောတဲ့ဓမ္မတွေမဟုတ်ဘူးနော်မနုဿတ္တဘဝဓမ္မတွေမဟုတ်ဘူးဓမ္မပါဒယံငါးပါးဆိုတာအခုတရားဓမ္မတွေဒီဘုရားသာသနာနဲ့ကျုံနေတဲ့ဥစ္စာဒီ အတော်လေးကိုဆံတက်ခဲ့လို့ကျုံတာပဲဆိုတဲ့ဒုံကဘာဘုရားသာသနာနဲ့ဒကာရမတွေနဲ့အခုကျုံနေတာဒုံကဘာဆိုရက်လားဘုရားသာသနာနဲ့ကျုံများတော့လေတဲ့မြတ်စွာဘုရားဟောတော်မူတဲ့တရားကိုဟောနိုင်တဲ့ပုဂ္ဂိုလ်နဲ့ကျုံလို့ရတယ်ဒုံကဘာ ညာစေဗျာသာသနာနဲ့ကျုံမင်းနဲ့ဘုရားတရားတော်ကိုဟောနိုင်တဲ့ပုဂ္ဂိုလ်နဲ့ကျုံလို့ရတယ်ဘုရားဘုရားကကြွရုံဒုံတစ်ပါးတကယ်သစ္စာဆရာသံဃာယုံမုံကြီးတိတကာသံဃာဆက်ခါတန့်ခြင်းတဲ့စိတ်ပေါ်အောင်ဟောနိုင်ဖို့တဲ့ရှိတဲ့ဟောနိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်ကိုကျုံဖို့ဆုံးဖို့လဲဒုံတစ်ပါး နခုရှိသွားနခုရှိသွားပြီစကားခွဲရမယ်သုံးခုမလုပ်ပါနဲ့ဘုရားသခင်ကိုယ်တော်မြတ်ကြီးသာသနာနဲ့ကျုံလို့ရတဲ့နံပါတ်ဒုံတစ်ပါးဘုရားသခင်ကိုယ်တော်မြတ်ကြီးဟောရတဲ့တရားကိုသံဃာဆက်ခံတအောင်ဟောနိုင်တဲ့ပုဂ္ဂိုလ်နဲ့ကျုံလို့ဆုံးလို့ရလဲအားလုံးကရမတွေ၌ဒုံတစ်ပါးပဲ နခုရှိသွားတယ်။တခါအခုပြောခဲ့တယ်။နှစ်ပါးတော့ကျုံသေးတဲ့ကာလ။ထောင်သက်တဲ့နာရှိကိုရ။ခေါင်းကပန္နယာသက္ကံပတ်တဲ့တရားကိုဟောတဲ့အခါမှာထောင်သက်တဲ့နာရှိကိုရလဲတော်တော့နာမထောင်နိုင်ဘူးတဲ့။မှန်ပါပါ။တော်တော့နာဘာဖြစ်လို့မထောင်နိုင်ကြုံဆိုတော့ပန္နယာသက္ကံပတ်ဆိုတာကခန္ဓာစက်သိင်း။မှန်ပါပါ။ ဒီခန္ဓာသဘင်းရမှာကိုကြောက်နေတဲ့ပုဂ္ဂိုလ်ကဒီတရားနာလို့ရပါဘူး။ဒုက္ခသစ္စာမသိတော့ခန္ဓာသဘင်းရမှာကိုသူစိတ်ထဲမှာဝင်နေပြီ။မှန်ပါပါ။သိပြီးသိရင်စိတ်ကလည်းကဲနေတယ်လို့ဆိုလိုက်ပါတော့။မှန်ပါပါ။အဲ့ဒါကြောင့်တတိယပုဂ္ဂိုလ်ကထောင်သက်တဲ့နာရှိကိုရလဲ။ပန္နယာသက္ကံပတ်တဲ့တရားကို ထောင်သက်တဲ့နာရှိကိုရလဲဒုံကဘာတမျိုးလို့လိမ့်ထူတွေဟောတယ်။မနှိမ့်ရှိတာ။ကောင်းပြီတဲ့ဒီသုံးချက်နဲ့တစ်ချက်သုံးပြီးကြတာမလိုက်ပါဘူးတဲ့။ထောင်သက်ထောင်သာပဲတဲ့တရားတွေနားထောင်လို့နားလဲလေ။လေလုံးလင်းရတာခန္ဓာငြိမ်ရောက်ကျင့်နိုင်တဲ့ ဆိုင်းရဲ့တတ္တိရှိတဲ့အဖြစ်မျိုးကြုံဖို့ဆုံးဖို့လဲဒုံလပါ။ဟာပြုစွာပါခင်းပါလေ။ခန္ဓာတရားတော့ငါတော့ကောင်းတော့ကောင်းပါရဲ့ကွာအမှန်တရားကြောက်ပါလို့မှန်လဲမှန်ပါပဲလေဆိုပြီးပြန်သွားတဲ့ပုဂ္ဂိုလ်တွေဘာမှခန္ဓာရအိမ်ရောက်တဲ့ကျင့်မှုကြံမှုမရှိတဲ့ပုဂ္ဂိုလ်တွေလေ
ဒကာတိုက်တို့မြင်ဘူးမှာအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့သံဃာတဲ့၅ပင်ရှိနေကြဓမ္မနုဓမ္မပရိပတ်တိဆိုတဲ့တရားကိုကိုယ်တိုင်ပြန့်ပြီးဒကာကလောက်ပါတော့မယ်လို့ဒီစိတ်ပေါ်ဖို့ရလဲဂျုံမို့ဆုံမို့ရဒုံကဘခဲင်းတာဓမျိုးပဲဘယ်နှချက်ရှိကောင်းလေတဲ့ဒီကဲတဲ့လေးချက်ပင်မကသေးဘုရားရှင်ကိုရမေကြီးကသင်္စင်ကမိပါငုတ်တော်မှာဟောတဲ့အတွက်ငါးမျိုးရှိကြတယ်ဘုရားရှင်ကိုရမေကြီးကဟောရမည်ဖြစ်နေသောကြောင့်ဩဒုဆရာသမားတို့ဘုရားဟောခဲ့တဲ့ဘောရှင်ကျောင်းပင်ကန်းတို့နဲ့မပူဇော်ပါဘူးကိုရထားတဲ့တရားနဲ့ပဲကိုပူဇော်ပါမယ်ဆိုပြီးကျေးဇူးတော်ကိုဘုရားရဲ့ကျေးဇူးတော်ကိုပြန်ဆက်နိုင်တဲ့ပုဂ္ဂိုလ်လဲကျင်ကျဲဆုံးကဲဒုံလဝတရားတစ်မျိုးပဲဒါလည်းတော်ချာတရားပေါက်မှရေစာကကျေးဇူးပြီးတာကိုအဲ့ဒါတရားဓမ္မတို့အခုဒုံလဝတရား၅ပါးဟာဘုရားသာသနာနဲ့ကျုံမှုတင်နံပါဘုရားဒေဝနာကိုဟောနိုင်တဲ့ပုဂ္ဂိုလ်နဲ့ကျုံဖို့ထောင်းဝင်နေနားရှိဖို့ထောင်းဝင်နေနားတော့ရှိပါရဲ့ကျင့်မှုကြံဖို့အချိန်မရဘဲနဲ့နေတဲ့ပုဂ္ဂိုလ်တွေကလည်းရှိသေးတော့ကျင့်တင်ကျင့်ကြံကျုပ်ဖို့အားထုတ်နိုင်တဲ့ပုဂ္ဂိုလ်အဖြစ်မျိုးကျုံဖို့ရတော့ဒါလည်းဒုံကတစ်မျိုးပဲလေးခုရှိသွားပြီအာငါပြန်ဘုရားကျက်ဟာအမိတ်ကပူဇာဓမ္မပူဇာဆိုတဲ့ပူဇာပူဇော်မှုနှမျိုးရှိရတော့တွင်တရားအစစ်နဲ့အပူဇော်ဟာဘုရားဟာအကျိတ်ဆုံးသံဃာပဲမဟုတ်ရင်ကျောင်းပစ္စည်းလေးပါးနဲ့ပူဇော်ရတဲ့ပုံမူပိဋကတော်ဘုရားကကျိတ်တယ်ဆိုတဲ့အကျိတ်ညွန်းနဲ့ငါဖြင့်ဒီဘုရားကိုယ်အားကိုရယူပြီးပူဇော်ပါတော့မယ်လို့ပူဇော်နိုင်တဲ့ပုဂ္ဂိုလ်ဟာလည်းကျုံကဲဆုံးကဲဒုံလဘတစ်မျိုးပဲအတော်မခဲဘူးအဲ့ဒါဒီဒုံလဘတရား၅ပါးဆုံးတဲ့ပုဂ္ဂိုလ်တရားဓမ္မတွေကမလိုက်တဲ့ဩဒီဘုရားစွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဟာဒုံလဘဒီ၅ပါးဆုံးမှာကိုဆိုတာမလိုက်ဒီဘုရားစွတ်တန်းဝင်ရမှာဒုံလဘပဲမျိုးပါလေအဲ့တော့ဘုန်းကြီးကဒီပြိပ္ပာရဘုန်းကြီးတို့ကဓမ္မတွေကိုဒါရင်ဒီ၅ပါးဖြင့်မကြုံကြအောင်မဆုံးဆုံးအောင်လုပ်ပြီးဒီကရာတို့ဖြင့်တန်ဖျာဒီဘုရားသက္ကံပတ်ပါတော့မယ်ဆိုတဲ့စိတ်ကမွေးကြပါလို့တိုက်တွန်းမမွေးကြဘူးကိုချိုးကိုချိုးဝိဒ္ဓါဓမ္မတို့ဒုက္ခသတ္တဉ္စီနဲ့ရှင်ရောက်တဲ့အခါကျလို့ရှင်ဒါဘုရုကြောင့်ဒုက္ခသတ္တဉ္စီပါလိမ့်မတော်ဆိုတော့ဘုရားတို့ဆရာသမားတို့ကြောင့်ရောက်လာတာပါလားဆိုကိုယ်ကိုယ်ဝမ်းမြောက်ပြီးကြတာကဲဆရာနဲ့ဘုရားကိုဖြင့်ကျေးဇူးတော်ကိုတရားနဲ့ပူဇော်ပြီးဆက်ပါတော့မယ်ဆိုတဲ့အစားကလမ်းဆုံးပုဂ္ဂိုလ်ဗျာလမ်းဆုံးပုဂ္ဂိုလ်လမ်းဆုံးပုဂ္ဂိုလ်ကဓမ္မတွေနော်ဒါဒီကံလဘကဒါတည်းကကကျေတော့ကစဉ်းစားကြည့်တာကအခုကိုယ်မှာအကုန်ဆုံးရတယ်လို့ဆိုလို့ရှိရင်မလွဲဘူးမလွဲဘူးတဲ့ဒကာဓမ္မတို့ဘုရားသာသနာနဲ့ကျုံရရလားမေးရမနဲ့ဖြေပါဘုရားရှင်ကိုယ်မြေကြီးဟောတော်မူတဲ့သစ္စာလေးပါးတရားအများတို့ဒီကဟောရတဲ့ပုဂ္ဂိုလ်နဲ့ကျုံပါဆုံးပါရလားလို့မေးရင်ဟောဟောရပြောရတဲ့ပုဂ္ဂိုလ်နဲ့ကျုံဆုံးပြီးဒီကလာနေတော့နေတာပါပဲတဲ့ဆိုတော့ကိုယ်နာတဲ့မှာဒီတရားဟာမှန်တဲ့တရားဟုတ်တဲ့တရားပဲလို့ဆိုပြီးနာခံတတ်တဲ့နာရောရှိရလားမှန်ပါဘူး။ကောင်းပြီဒီတိုင်းခံတတ်တဲ့နာရှိတော့အင်းဒါဖြင့်ဒကာဓမ္မတို့ဒုက္ခသစ္စာကိုသာပွားများကြဖြစ်ပြဒုက္ခသစ္စာကြီးပဲအဲ့ဒီဒုက္ခသစ္စာဆုံးမှဒုက္ခသစ္စာတွေ့နိုင်တယ်လို့ဟောထားတဲ့ဓမ္မတွေလည်းကဲဒုက္ခသစ္စာဆုံးမှဒုက္ခသစ္စာဆိုရင်နိဗ္ဗာန်ရှိပါတယ်
မရရအောင်မကျင့်မာရမယ်ဆိုတဲ့စိတ်ကိုခင်ဗျားတို့မှရှိရတာရှိတော့ဘူးကျင့်နိုင်တဲ့ပုဂ္ဂိုလ်ရှိနေတော့တော်တို့ဒုံဘာ၄ပါးချင်းသုံးနေပြီလို့ဆိုကြပြီတော့တို့တော့ဒါရောက်နေတင်းမတိမ်မင်းနဲ့ဘုရားတရားဆရာသမားဤသုံးပါးတို့တို့ဒီတခြားပစ္စည်းနဲ့ပူဇော်ရတာတဲ့ကိုရထားတဲ့တရားနဲ့ကိုပူဇော်ပြီးကျေးဇူးတော်ပြန်ဆက်ရတာအများဆုံးပဲဒီစိတ်ကိုမရောက်သေးတဲ့ပုဂ္ဂိုလ်ဟာဒီကိစ္စကိုမပြင်းမြောက်သေးတဲ့ပုဂ္ဂိုလ်ဟာပြင်းမြောက်အောင်လုပ်ပါလို့တိုက်တွန်းရအာရုံနဲ့အာရုံနဲ့အဲ့တော့ဒဂရမတို့ဒီ၅ပါးကိုသေသကာရမှာလို့ခင်ဗျားတို့မမေ့ဘဲနဲ့လို့တာဖြစ်စေပါလို့ဒဂရတို့ဒဂရကျော်တို့ဥလာဘူးတို့ကိုလို့တာပြီးတော့ဖြစ်စေလို့ကောင်းဘာမှလူမိုင်းမသိတော့ဒီဘဝစက်ကန်းဝင်မယ်ဆိုတဲ့အချိန်ကကိုယ်ပါရမီဘယ်လိုနေနေသေးကြလို့ဆိုတော့ပါရမီကြီးကစာဝယ်ပြလိုက်တာနဲ့ပဲခင်ဗျားတို့လောကမှာလုတ်တယ်မလုတ်တော့ပါရမီကလည်းအလိုလိုလာတာဟုတ်တော့လုံးဝပါရမီဖြစ်တာကိုပဲဟင်ခင်ဗျားတို့ကပါရမီကိုတတိတဏ္ဍာပိကာရပါရမီကကူမလိုလိုခြင်းနေတော့လုတ်တာပါရမီပဲမှန်ပါဘူးရှင်းမလားရှင်းပါဘူးအဲ့ဒါကြီးဒီဃာရမတွေ90ယနေ့သူးသူးလေလေဃာရမတွေကြားလိုက်တဲ့ဖြင့်များသောအားဖြင့်သရုပ်ဆိုင်ချက်မှာလိုတဲ့ပုဂ္ဂိုလ်ပြင်သမအချက်မှာလိုတဲ့ပုဂ္ဂိုလ်ရှိရင်ရှိမှာတရားနဲ့ပူဇော်နိုင်တဲ့ခြေနေဒါလည်းသိလို့ရမှာအဲဒီဥစ္စာကိုဖြင့်ဖြည့်ပြောင်းဖြည့်ကြပါလို့အားလုံးပဲသတိပြုလိုက်ဒါမှမဟုတ်ရေးကြည့်တယ်ဆိုတာပေါ်လာကောင်းပြီဒါဆိုငါရမတို့တင့်နံပါတ်ကဘာနဲ့ကြုံလို့ခဲနေတယ်နိဗ္ဗာန်ဘက်ကသစ္စာလေးပါးဆက်လိုက်အောင်တကားတည်းရနော်သစ္စာလေးပါးဟောတာပြောတဲ့ပုဂ္ဂိုလ်နဲ့ကျုံဖို့ဒါလည်းဆိုရင်သုံးနံဘက်ကပါတဲ့တရားဓမ္မတွေကောင်းလားကောင်းလဲလားမလဲမလဲဘုကုန်ဆောင်တတ်ပြန်လာရှိနေတယ်ဆိုတော့ကိုယ်တော်ဝန်ကာရလေနံဘက်ကပါပါလေကြင်ကြံဖို့ထောင်ကတဲ့နာနဲ့ရထားတဲ့တရားတွေကိုပါလို့ပါကြင်ကြံဖို့ရာကျတဲ့ဒကာရမတွေပါရမီရှိပါရဲ့ဆိုတဲ့ဝိတ္တရာရေးရာရင်းဆိုတဲ့ဝိတ္တတွေကြောင့်ပျက်စီးတာများများမတော်ဘူးများများသွားတော့ဟိုတည်းကြင်ကြံနိုင်ခဲ့တယ်လို့ဘုရားဟောတော်မူတာလဲဟောတယ်ဟုတ်တယ်လေတချို့ဉာဏ်ကြီးနေပြီကာရခွင့်စီသားပြားနာလို့ရှင်ဖြစ်တရားငားမလဲလည်းမရှိဘူးနားလဲတာပဲဆိုတော့ဆောင်းတတ်တဲ့နာရှိတယ်လို့သူပြောတာဟုတ်ပါဘူးဟုတ်ပါဘူးရှင်းဖို့ကြံဖို့ကြတော့ဒါလည်းဆွေးရင်းနေတယ်လို့ဒါကြကျော်တာရှင်လာတော့မလာဘူးလားဒါကသူအင်္ဂါတစ်ပါးချုပ်နေဘူးလားအဲ့တော့လင်းနံပါတ်အင်္ဂါချုပ်တဲ့ကငါးနံပါတ်အင်္ဂါမပြည့်စုံတော့ဘူးပြည့်စုံပါမလားမပြည့်စုံဘူးတဲ့အမှန်ခဲတဲ့အဓိပ္ပာယ်မျိုးရောက်ပြီးဒီကရသွားတဲ့အတွက်ဘုန်းကြီးတို့ဒကာဓမ္မတွေမှာလင်းနဲ့ငါးဟာဖြင့်ပြည့်ပြပြီးစိုက်ပါဒီလင်းနဲ့ငါးကိုဒကာဓမ္မတွေလွှဲချော်သွားလို့ရှင်းရှင်းအပေါ်ရောက်မယ်အပေါ်ရောက်လို့ရှင်းအပေါ်နှိမ့်စီတာလည်းပြန်တက်တော့တိရိစ္ဆာန်ဘုံရောက်မယ်တိရိစ္ဆာန်ဘုံဆိုတော့ဒကာတက်ဒကာကျော်တို့ဉာဏ်ရစားဘဝမရောက်ဘူးအင်းဗန္ဓိပါဒကံကြောင့်သူဒီတိရိစ္ဆာန်ဆိုတော့ဖယ်သွားမယ်အပေါ်ရောက်နှိမ့်စီလို့တက်ပြန်တော့ဖယ်ရောက်ရိဋ္ဌာဘုံကြတော့ဉာဏ်သာဖြင့်လည်းမိစ္ဆာဒိဋ္ဌိဒီကအမျိုးမျိုးဝေဝေဆာဆာနဲ့ကျင်းရောက်နေတော့ဘယ်ပဲပြန်ရောက်ဘယ်ကသူဒကာရမတော့တက်လန်းနေလေဒါကြောင့်ဒီ၅ပါးကိုထုံတဲ့ဘဝကျုံတဲ့ဘဝမှာ၄နဲ့၅ကိုလည်းပြည့်စုံအောင်လုပ်ပြီးသခန်းပတ်ပါတော့မယ်ဒုက္ခတွေသခန်းပတ်ပါတော့မယ်ဆိုတဲ့စိတ်ကိုကြီးထွားတာ
်ထိတ်ဆောင်မြင်များပြီးဒီကာလလုတ်ပြောင်လုတ်မှန်ပါဘူးပူဇော်ရောပူဇော်မရောဘုရားသူတို့ကြိုးစားကြပါမှန်ပါဘူးဒီတိုင်းရုပ်သာကဘုရားစစ်ခိုးနေုံနဲ့လည်းတခါကြုံမရဘူးမှန်ပါဘူးညံ့မှာမှန်ပါဘူးတခြားကားဒီသံဃာကွန်ကြီးသာရှင်ကြီးအဆရှိတော့အဲမိဆောင်ကြီးပူဇော်ခြင်းအဆရှိတော့အလုပ်တွေလုပ်နေလို့လေဘုန်းကြီးကလေးနဲ့ငါးကရပါမလားလေးနဲ့ငါးကလေးကပြီးတယ်ဗျာကိုရင်ကျူးစားကိုရင်ကျူးစားဘာမှလက်ဆောင်မပါဘူးဒီကံကကြီးဖြစ်ပြက်ကိုဟုတ်လားဒီကိုယ်ဉာဏ်နဲ့မြင်ဖို့အရေးကြီးလေးနဲ့ပတ်ကလေးလက်ရှိကံကကြီးဖြစ်ပြက်ကိုယခုဆရာဓမ္မအကူအညီပေးထားတဲ့ဉာဏ်နဲ့ရှိဖို့ရပါပဲလေးနဲ့ပတ်ကလေးနံပါတ်လောက်ပါများလာတဲ့ပုဂ္ဂိုလ်ဟာ၅နံပါတ်ဒုက္ခဆုံးတဲ့သူရောက်ပါပဲ။ရောက်လို့ရှိရင်ကို့မှာအမတန်ဝမ်းမြောက်ဝမ်းသာဖြစ်လာပြီ။အင်းဒါဘုရုကြောင့်ဒုက္ခဆုံးပြီးကိုယ်တိုင်မြင်ပြီးကြတာအပေဝိပါဒကသိရပါလိမ့်မတော့ဆိုတော့မှကျေးဇူးရှင်ပြန်ပြီးကြတာပူဇော်ခြင်းနဲ့စိတ်ပေါ်လာ။ပေါ်လာပြီ။အဲဒါကြောင့်ဒဂါရမတို့ဘုရားရတဲ့ပူဇော်ရပူဇော်ရဲမှာချင်းသံတငံကြောင့်စေပစ္စည်းလေးပါးချက်တရားနဲ့ပူဇော်တာကိုအများဆုံးတိုက်တယ်ဆိုတာဒဂါရမတွေရှင်းရှင်းလင်းလင်းမှတ်ထားပါပြန်မလားဒါဖြင့်ဒီ၅ပါးဒီဒဂါရမတွေသမ ्या တဲ့တချို့လည်းကျဲတယ်တချို့လည်းကျုံနေကြတယ်လို့ဆိုရင်တော့တချို့ကကျဲတယ်လို့ရှိသေးတယ်ကျဲတယ်ရှိသေးတယ်ဆိုတော့လေးနဲ့ငါလိုရင်လိုမယ်ကြမလိုဘူးလားလေးကတော့လိုလို့မယ်လေးလိုရင်ငါမလာဘူးလာနိုင်မလားအဲ့ဒါကြောင့်သမ ्या တို့ပင်မင်းကြဲတဲ့ကနေပြီးဒီကာလပြရမယ်ဆဲဆဲတဲ့ကနေပြီးဒီကာလဧကံပြရမှာဆိုတော့လေမြည်ကြီးလက်ခမလဲဖြစ်ပြီးဒီကာလနေတော့နှေးလို့မရဘူးဘာတဲ့ဗုဒ္ဓဘာသာနှေးလို့မရဘူးဆိုတာခင်ဗျားတို့ကသတ္တရာဒိဋ္ဌိတစ်ခါတစ်ခါပေါ်တယ်သတ္တရာဒိဋ္ဌိတစ်ခါမျက်ပြင်တစ်ပတ်မကျေဘူးကျုပ်တော်ဖြင့်အင်းခေါင်းဆိုးဆိုးဖြစ်နေရကောင်းပါသေးရဲ့အစရှိနေတပ်ပရာဒိကြီးကဝင်ပူးလိုက်တဲ့ခါကျတော့ဘုရားအာရမဂါရမတို့ဒီ၅ပါးဆုံးလို့ရှင်ဒီဘုရားတိတ်ဆပြီးမဲ့ပုဂ္ဂိုလ်လို့မှတ်လိုက်နော်ဒီ၅ပါးဆုံးရင်ပါတဲ့ဘာကိစ္စတွေပြီးမှလဲလို့မေးခွန်းဆုံးလို့ရှင်ဖြင့်ဒုက္ခကိုပင်လေဝေးနေတာမှဒုက္ခကိုချုပ်ငင်းတဲ့ကိစ္စပြီးမှဒုက္ခပင်လေဝေးတယ်ကမှဒုက္ခချုပ်ငင်းတဲ့ကိစ္စတွေဒုက္ခချုပ်ငင်းမှုတွေအကုန်ပြီးသွားမှာဒုက္ခဆိုမလာတော့ဘူးအဲ့တော့ဒဂါရမတို့ဒုက္ခဆိုတာကြီးရတယ်ခန္ဓာကိုယ်ကစပြီးဒုက္ခခန္ဓာနဲ့ပတ်သက်တာဟူကြီးရောခန္ဓာနဲ့ပတ်သက်ကြွေးရမွေးရဆင်းရပြင်းရတာတွေရောခန္ဓာနဲ့ပတ်သက်ပြီးဒီကာလပြောရဆိုရတာတွေရောဒုက္ခပဲလို့ဆိုတဲ့ဖြင့်မိမိခန္ဓာနဲ့ပတ်သက်ပြောရလဲဒုက္ခဒုက္ခဘုရားခန္ဓာတွေနဲ့ပတ်သက်ပြောရအဲဒုက္ခကြီးပဲဆိုတော့အဲ့ဒီဒုက္ခမျိုးစုံအကုန်ဒဂါရမတို့သိရမယ်ဒုက္ခငိုရမယ်ဒုက္ခဟင်မြင်ရမယ်ဒုက္ခကဘာမင်းလောင်ရမယ်ဒုက္ခဒုက္ခမျိုးစုံအင်္ဂါ၅ပါးနဲ့ဒုက္ခ၅ပါးနဲ့ကြုံတဲ့ပုဂ္ဂိုလ်များမှာဖြင့်ကိုယ်လုံးလာဝရိယမလျှော့ကြလို့ရှင်ဖြင့်ကိစ္စပြီးဖို့ပြေကြတဲ့ဘဝလို့မှတ်ပါအဲ့ဒါကိစ္စပြီးဖို့ပြေကြတဲ့ဘဝမှာဝရိယထောက်ချက်လျှော့နေနေကြမယ်ဆိုလို့ရှင်ဖြင့်ဒဂါရမတို့ကိုတည်ကောင်းလာတာကိုကိုဖြစ်ဖြစ်တာနဲ့အတူတူပဲကိုတည်ကောင်းလာတာကိုဖြစ်ဖြစ်တာနဲ့ဘာဖြစ်လို့အတူတူလို့ဆရာကဟောရကြလဲမေဘုံတို့လို့ရှင်းဒီငါ့ဘူးကြုံရပါလို့ဤဆိုတဲ့အတိုင်းခင်ဗျားတို့ကြုံနေပြီနောက်ဆုံးတော့တရားဓမ္မနိဓမ္မဝိပတိဆိုတဲ့တရားကျင့်မှုနောက်ဆုံးပိတ်တရားနဲ့ပူဇော်နိုင်မှုဆိုတဲ့ငါးနံပါတ်
လေးနံပါတ်ကတရားကျင့်မှုမှန်ပါဘူး၅နံပါတ်ကတရားနဲ့ဘုရားဆရာကိုပူဇော်နိုင်မှုအဲ့ဒါလေးနှစ်ခုကတော့ဝရိယအပေါ်မှီးနေမှန်ပါဘူးမမှီးဘူးလားမှန်ပါဘူးအဲ့တော့ကျန်သုံးပါးကကျွတ်စုံလေးကဒီနှပါကိုကဒီဘဝမှာဝရိယလေးကျိုးစားအားဆက်ပြီးလောကီဟာလေးကိုဒုက္ခသစ္စာတွေမျိုးချိကံပေးတဲ့ကာလလောကုတ်ကြီးဟာရပ်ဖက်လိုက်မယ်ဆိုလို့ရှိရင်ဖြင့်ကျန်တဲ့နှစ်ခုကပြည့်စုံစရာအကြောင်းဟာသိကြတယ်မသိကြဘူးလားအဲ့ဒီကဲလို့သိကြတဲ့ဘဝမှာခင်ဗျားတို့ကမသိကြအောင်တော့မလုပ်နဲ့သိကြတဲ့ဘဝမှာဓမ္မတွေကမသေးကြအောင်မလုပ်နဲ့သေးကြအောင်ခင်ဗျားတို့ကိုယ်တိုင်ဆန်တက်လာလို့ဒီနေရာဒီဌာနရောက်လာပြီဒီတော့ကနေပြီးကိုယ်ပြည့်ပြည့်စုံပြီးသားကိုယ်ဝရိယလေးတိုးလိုက်ရင်လေအဲ့ဒါလေးဆုံးလုံးမှုကြောင့်အနည်းငယ်ကြီးဖျင်းနင့်နိုင်ရမယ်ကောင်းနေတယ်မြင့်မို့တောင်းတော့ပေါ်အောင်နောက်ထပ်သေးအောင်မယ်ဆိုရင်ဖြင့်ကောင်းနေရလားအဲ့ဒါကြောင့်ကျမ်းနဲ့နှစ်ပါးမှာဖြင့်အာရုံတရားဓမ္မတွေသရုပ်ကြချက်အရေးကြီးဆုံးပါသရုပ်ကမှာကျင့်ပါများလို့ရှိရင်ဒုက္ခဆုံးတဲ့ရှင်သမရောက်ပါလားမရောက်ဘူးလားအဲ့တော့ဒကာဓမ္မတွေလောကဒုက္ခပြီးမဲ့ဘဝကြီးကိုပင်လည်းခင်ဗျားတို့မှာဓမ္မန္တရေရှိတယ်ဓမ္မအန္တရေပါရှိတယ်ဓမ္မအန္တရယ်ဆိုတာသာနေမကောင်းသမီးနေမကောင်းလို့ကျင့်ရစင့်ကြံကြိုးကုတ်အာထောက်ရပြန်တဲ့အလုပ်ကလေးရှော့ရပြန်လို့ရှိရင်လေဩတာဓမ္မအန္တရယ်ပါလားသူများကြီးကိုရေးတွေရှုပ်နေတာနဲ့လေအလတ်ခံမရလို့ရှိပြန်လေဘယ်နဲ့ဆိုကြကိုယ်ခန္ဓာရေးကမကြမ်းမာမှုရှိနေပြန်အဲ့ဒါဒီဓမ္မအန္တရာယ်တွေကလည်းခန္ဓာရှိနေလို့ရှိရင်သူတို့တားမြင်မယ်ဓမ္မအန္တရာယ်ဆိုတာလက်ပယ်ရှာလိုက်ပါငါကတရားလေးအမတန်ကျိုးစားခြင်းတည်းညာလေးတဲ့ဖြစ်တဲ့အန္တရာယ်တွေကများလိုက်တာဆိုတော့အန္တရာယ်ကပဲသူ့လာပြီးနှောက်ရက်ဒလုံးလုံးဒီလိုတွေးရဆရာဓမ္မတွေနော်ရှင်းပြဒီလိုမတွေးပါနဲ့ခင်မှုမင်မှုကျင်နာမှုကြောင့်ဖြစ်တာခင်မှုမင်မှုကျင်နာမှုကြောင့်ဖြစ်တာဆိုတော့ဘုရားဓမ္မရာလာနှောက်ရက်တာလားကိုယ်ခင်မှုကနှောက်ရက်နေတာဒါဖြင့်သူတို့ကရှုံလွန်းလို့ဆိုမလားကိုယ်နေရာမကြလို့ဆိုကြအဲနှောက်ဆွဲကြမလဲဒီနေ့ဒါကတော့ဘယ်နဲ့တော့ဒီရလို့ကံကောင်းအကြောင်းမသိလို့များဒီလိုဖြစ်နေရသလားလို့ဒီလိုတော့မသွဲလိုက်ပါနဲ့ကိုကိုကအင်းသူ့ခင်လို့ရှိရင်သူ့အတွက်ဖြစ်မယ်အင်းသာသမီခင်လို့ရှိရင်သာသမီအတွက်ပြည့်ရမှာပဲအင်းမိစ္ဆေသင်္ကခင်လို့ရှိရင်နော်အဲ့တော့ကိုခင်လုံးကဖြစ်တာဟိုကလာဖြစ်တာလားအဲဟိုကလာဖြစ်တာမဟုတ်ဘူးကိုယ်ခင်လုံးကဝန်ထဲကနေပြီးဒီကလာဖြစ်တော့ကိုယ်ဝရိယကခင်လုံးကိုမနှင်နိုင်လို့ရှင်းမလားဘာလဲလို့အဲ့တော့ဒကာဓမ္မရဲ့ဒီညာမြတ်အတွေ့ကချော်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့အကုသို့ဝန်လာဓမ္မရဲ့ဆရာလို့ပြောချင်ပြောရှင်းမလားဘာဝန်လာကြလဲဘယ်အကုသို့ဝင်လာတာမဟုတ်ဘူးဒကာဓမ္မကိုယ်တိုင်နိုင်ရှိတဲ့အကုသို့ကိုထုံးမပြစ်တာရှင်းမလားအကုကိုယ်တိုင်နိုင်ရှိတဲ့ဘဝများစွာကပါလာတဲ့ခင်မှုမင်မှုကျင်နာမှုတွေကိုဝရိယရည်ယူတော်တရားလက်ကင်ထားပြီးဉာဏ်နဲ့မနှင်လို့ဖြစ်ရတာအဲ့တော့ဟိုကလည်းလာနှောက်ရက်တလို့ကိုယ်ကလက်ခံလို့ဖြစ်တဲ့အလုပ်ကိုဖြင့်ဟိုကနှောက်ရက်တဲ့ဆဲအရေးကုန်ကနဲ့မထဲလိုက်ပါနဲ့ဆိုတာကိုလေသတိပြုရသဘောပါကြကိုကခင်လို့မလုပ်ဖြစ်တာလားဒီလုပ်တွေကိုသူတော်ကောင်းလုပ်တွေကိုမလုပ်ဖြစ်တာလားသူတို့ကိုကတမင်နောက်ကျနေလေလားလို့မေးရင်ဘယ်နဲ့ပြောကြသဘောပါကြသဘောပ
ဘောကြဒီလိုမှကိုကမရဆောင်လို့ဒီလိုမှမကြည့်ရှိလို့ရှိရင်ဖြင့်သူများကလည်းပြောကြတယ်မသူများကလည်းဆိုကြတယ်မယ်အဲ့ဒါသူများပြောတာဆိုမှာကကြောက်တော့တာပဲကိုယ်ပေရောက်မှမကြောက်တဲ့အိဗယ်တော့အဲ့ဒါကြောင့်စောင်းဟောနေတယ်တော့အောင်းမလို့နေနေတော့ပြည့်ပြီလားအာရုံရာဓမ္မတွေဒါနဲ့ပြက်တာကတော်များနေတယ်မြတ်ဗလားအဲ့တော့သူကဖြစ်တယ်လားတဲ့ကိုဉဏ်ဝရိယကတုံးနေလို့ကိုကိလေသာမနှင်းနိုင်လို့ကိလေသာနောက်ကောက်ကောက်ပါအောင်လိုက်သွားတာလားကဘယ်ကုန်းထုတ်ပါတော့ယုံပြီဗလားအဲ့ဒါရင်းပြီတော့မာဩမနမနဆိုတာတခြားကမှတ်တယ်ကိုဝင်နေရှိတဲ့ကိလေသာမနကိုကိုဉဏ်ဝရိယကမနိုင်လို့ပြရတဲ့ဖြစ်ထွေပဲလို့မှတ်လိုက်ပါရှင်းမလားရှင်းပါဘူးကောဘုရားရှင်ကရမဤတော်ဖတ်တော့ဟိုခဏိကမြင်စီပြီးမောင်းစမ်းနဲ့တော်ဖတ်တဲ့အချိန်မှာအသင်္ကေတကမင်းသားတောင်းထွက်နေခေါင်းရဲလည်းစိတ်ကြရဏရောက်မယ်လို့မန္တကြီးကမတားလားတားပါဘူးမင်းစိတ်ကြရဏရုပ်ရင်းရင်ငယ်လောက်မှာသုံးမကြပါဘူးကွမင်းရှောင်ရှားပြီးတော့တွေးပါငါတပ်ပိဋကညာရယူမလို့လာရပါဆိုတော့ဒဂရမရေဟိုးကသီလဆောကြတန်းကြတာတောင်မှသူဝင်းထဲမှာကိလေသာကမရှိတော့သူဒီအဖြောင့်ပဲသွားတယ်နောက်ပြန်ဆုတ်သေးတယ်အဲ့ဒါနောက်ဆုတ်တယ်လို့မှန်နေရှိရင်ဖြင့်ဒီတရားလည်းနောက်ဆုတ်တယ်လို့မှန်နေရှိရင်ဖြင့်ဒဂရမတို့ကိုဝင်းထဲကကိလေသာကြောင့်နောက်ဆုတ်တာကြီးမှာရှင်းမလားဘာကြောင့်နောက်ဆုတ်တာပါလဲကိုယ်ဝင်ရကိလေသာတွေကြောင့်မနိုင်လို့နောက်ထုတ်တော့ကိလေသာမနိုင်တဲ့ပုဂ္ဂိုလ်ဒီကိလေသာဆိုတာတဏှာတဏှာပြီးဥပါဒါမလားဥပါဒါပြီးဥပါဒါကာယကံဝစီကံဆိုတဲ့ကာမဘဝကာမဘဝဖြစ်เสียကာယကိလေသာမနိုင်တော့အပေဇာတိအပေလေးပါးဇာတိမလားဘူးဩကိုယ်ကိလေသာကိုမနိုင်လို့ရှင်အပေဇာတိကကိုယ်ပိုင်ပြည့်စည်ပါလားမှတ်တယ်ကလားအဲ့ဒါကြောင့်သရုပ်ဓာတ်ချက်ဟာအတော်ခင်းတယ်ဆိုတာခင်ဗျားတို့သိလားသိပါဘူးအဲနောက်တော့ဖြင့်ကံမကောင်းအကြောင်းမသိလို့ကျွတ်တော့မဒီလိုတမန်ကလေးတွေတွေ့ရတယ်လို့သူတော်ဘောကြီးသမီးဦးလိုက်ရှာလွဲဆိုတော့မလုပ်ပါနဲ့ကိုယ်ကိုယ်ကပေါ်လာတဲ့ကိလေသာကိုနိုင်အောင်မအုပ်ဖိနေနေတဲ့လူပါလို့ပြောတာကမှားလိုက်ပါရှင်းမလားဒါရင်ဒါကြင်နေရာဓမ္မတို့ဒုက္ခပါဒဏ်ငါးပါးလွဲမှဆိုးလို့ဒကာသက်ဒကာပြေဦးလာဘူးလို့တော့ပြောနေအကျုံကြီးကျုံအဆုံးကြီးဆုံးပြီးကြလားခင်ဗျားတို့ဒီအင်္ဂါငါးပါးနဲ့ပြည့်စုံဖို့မိများတော့ကြိုးစားကြရတယ်ဆိုတော့ဖယားကလေးပင်ရှင်နဲ့ကဘာသိခင်ဗျားတို့ကကောက်ကိုမကောက်ဘူးကကမကဘာကြောင့်ကကမကကတော့လို့မဲတော့ခင်ဗျားတို့ကဂျားပေါက်တွေကနားကြရတယ်ဘဝမသိတယ်ဘဝတွေကများနေတော့ကိုလေးလေးကြီးနဲ့ကဘာသိန်းကချက်ပြီးလုတ်သွားတာခင်ဗျားတို့ကဂျားရင်ပြတ်တောင်းပြတ်တောင်းနဲ့လာရတော့ဘယ်သူပဲကြာမယ်ထင်တော့ရှင်းမလားအဲ့တော့ဖယောင်းရဲ့စိတ်တို့ဒီချိန်နေရောက်ကျူးစားကြရတယ်ဆိုတာတော့ပေါ်ပါလားအဲ့ဒီကျူးစားပြီးကျူးစားလာတာမှနောက်ဆုံးမိကြမှာသဲသဲညီဆုံးဖြည့်ရမယ်ဆိုရင်ဖြင့်ဒီတဲ့ကိုကျိုးနဲ့ရှိသေးရဲ့အဲဒါကြောင့်တိုက်တွန်းတယ်ဆိုလဲဟုတ်တာပဲအပန်ဖြစ်ပြင်ကြိုက်ပြောနေတယ်ဆိုရင်လည်းဟုတ်တာပဲအဲဒါကြောင့်ကိုဟာကိုဖြင့်ကိလေသာရန်သူရောက်ကျုံးဝဲတော့မဝင်လိုက်ပါနဲ့အတက်ကြီးတက်ကြမှာကျုံးဝဲတယ်တခါနှွဲရမယ်ဆိုလို့ချင်းဖြင့်ပြန်လာဖို့မမြင်ပြန်ဘူးရှင်းမလားကဲဒါဖြင့်ဘယ်တော့တိုက်တွန်းလို့ရှိရင်ဒီဃာရမတွေဘုရားကလည်းတိုက်တွန်းဆရာဘုန်းကြီးကလည်းတိုက်တွန်းခမည်းတော်ကြုံမှုဆုံးမှုရခင်တယ်လည်းခမည်းတော်ကိုယ်တိုင်သိနေပြီဒီထဲကနေပြီးဒီကာလခန္ဓာအတွက်နဲ့အတွက်နဲ့ပါသမီအတွက်နဲ့မိတ်ဆွေတင်ကအတွက်နဲ့ဓမ္မနုဓမ္မပฏิပတ်တိအလုတ်ကိုအရှုံးမပေးလိုက်ပါနဲ့အရှုံးပေးလိုက်လို့ရှင်ဘုရားရှင်ပေးတာတော့လို့မဲလို့ချင်းဖြင့်ကိလေသာရံသူနဲ့မက်နဲ့စက်တိုက်နေတာကိလေသာရံသူအရှုံးပေးလိုက်အလုံးလိုက်တယ်ဆိုတာကိလေသာနဲ့မက်နဲ့စက်တိုက်တာအလုံးလိုက်တယ်ဆိုတာပါပါလေအဲ့ဒီမလုံးဖြစ်တော်ဘူးဆိုရင်ဘုရားနိုင်သွား
ဒီလိုသာကနိုင်ယူသွားတော့သူကဒီလိုသာဆိုတာတဏှာမို့လားတဏှာကဘယ်အခြေကြီးပြုလိုက်ဥပါဒဏ်ကဘယ်အခြေကြီးပြုလိုက်ဘယ်ကာယကံဝစီကံမနောကံကြီးခြေကြီးပြုလိုက်ပေရိဇာမနဲ့ကာမဘဝဖြစ်เสียဟောပေလေးပါဆိုခြေကြီးပြုလိုက်ဒီလိုသာအနိုင်သေးလိုက်လို့ရှင်းလားအဲဒီလိုသာအနိုင်သေးလိုက်လို့ခြေကြီးကြည်ကြည်ကြဲကြဲဆွေရရတယ်ဆိုတာတော့ပေါ်လာဒါဖြင့်ဒုံကပဆိုတာကိုရခဲတာကိုပြောတာဟုတ်လားကိုရခဲတဲ့ပစ္စည်းကိုရထားတာလည်းအခုသိကြပြီမဟုတ်လားကဲကိုယ့်အကိုပဲဖြောင်းမယ်ဆိုလို့ရှိရင်ဖြင့်ကောင်းပြီပေါ်လာကိုရထားတာကိုယ့်အကိုဖြောင်းပြင်မကွာဆိုလို့ရှိရင်ကလေးတွေနဲ့တူးနေပါပေါ့ကလေးတွေကလည်းသင်တော့ကြအင်္ဂလိပ်ဆောက်တယ်လေးဆိုပြီးကစားကြအင်းစသိတ်သာရတာပဲတော့ကြအဲဒါကလေးသိပ်ပေါ့မဆိုးရသေးလားအော်ဒီမှာလေတခါတက်ကလေးသိပ်များပေါ်ရင်လေဟုတ်ကဲ့လားခင်ဗျားတို့ကမလုတ်တဲ့အခါကလေးသိပ်ပေါ်လို့မှရှင်းလားမလုတ်တဲ့အခါကလေးသိပ်ပေါ်လို့ဆိုတော့သိကြပါလားဘာင်းတာဖြင့်လုံးပုံလုံးကြီးလေးသရုပ်ဓာတ်ချက်ကိုပဲပြပါတော့မယ်လုံးပုံလုံးကြီးဟာပထမ1 2 3ဒါခင်ဗျားတို့ပြည့်စုံပြီလားဘုရားသာသနာနဲ့ကျုံနေဆိုတော့တက်ကောအဲဘုရားတရားတော်ကိုသစ္စာဟောရတဲ့ဆရာနဲ့ကျုံမှုကောအဲခင်ဗျားတို့ကလည်းသစ္စာဟောပြန်လို့ရှိရင်လဲနားနိုင်နဲ့နားတော့ရှိပြလားဒါဖြင့်သရုပ်ဓာတ်ချက်မှာအလုံးလုံးကြီးလေးပြောရရလို့ရှင်းရှင်းပြင်သမားချက်ဟာအလုံးအဆုံးမှာအကျွမ်းဝင်တာအဆိုးရပြလို့လေလားဒါဖြင့်ငါးချက်ပြတဲ့အ낵ကဥလာဘုရားကကြွယ်တော့ဘယ်ချက်အရေးကြီးဆုံးမှာလေးချက်ရေးကြီးတယ်ဒါဖြင့်သုံးချက်တွေဒီကရမတွေတင်းနဲ့သုံးအဲ့ဒါခြုံကောင်းပြည့်ခဲ့နေရတော့ဖြင့်ဝရိယတော့ဉာဏ်နဲ့စိုက်မှရမယ်ငါရတော့အကျိုးတရားပါလို့လေးပြည့်စုံရင်အကျိုးငါအကျိုးဆိုတာကိုယ်ပိုင်ရသဘောပါလားဒါကလည်းလေးနံပါလုံနည်းကိုပြရမ်းတာဖြစ်မဲ့ပုဂ္ဂိုလ်ကဘယ်လိုလုပ်သွားလဲဆိုတာသူကိုယ်တိုင်လုပ်ပုံကိုရှင်းပြီးဒီကလာသူကိုယ်တိုင်ပြသွားတဲ့အဘိဓေကိုဒီကရမကြီးဒီနေ့နာရပါလိမ့်မယ်ဒီလိုဆိုတော့ပရိစ္ဆေသမုပ္ပါဒ်လွတ်လို့ဟောကြရအကွက်မရှိဘူးပရိစ္ဆေသမုပ္ပါဒ်ဆိုတာခန္ဓာကိုယ်ပြနှုတ်ခန္ဓာလို့ဒီဥပါဒနာရှိကြအကွက်ကိုရှိရဒါကြောင့်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုဖြင့်တရားဆိုင်မပြရင်ဖြစ်ကုန်ဖြစ်သဘောကျကဲသစ္စာဘဝမှာဘယ်ကစတယ်ဆိုတာသိကြတာဘယ်ကစတယ်ဘုရားသစ္စာဘဝမှာဘယ်ကစတယ်အဲရောင်းလို့မရဘူးရောင်းလို့မရဘူးဝိညာဉ်ကစတယ်ဆိုတာသဘောကျဝိညာဉ်ဆိုတာပြိဋ္ဌိဝိညာဉ်လို့ပြောထားရတဲ့ကောအော်ဒီဘုရားစပြိဋ္ဌိကဆိုတာသိလောက်ပါပြီရှင်းမလားဝိညာဉ်ဆိုတာဒီစာလေဝိညာဉ်ခင်ဗျားတို့သိတဲ့အတိုင်းဆိုတော့ခင်ဗျားတို့သဏ္ဍာန်ဖြစ်တဲ့စိတ်ရှင်းမလားဝိညာဉ်ဆိုတာဘာပါလဲစိတ်တွေမဲ့လေကိုယ်သဏ္ဍာန်ဖြစ်တဲ့စိတ်ဒီများစုကိုမဆိုပါနဲ့ကိုယ်ကံံဖြစ်တဲ့စိတ်ပါခေါ်ကြဝိညာဉ်ပါအဲဝိညာဉ်ရှိနေလို့ရှိရင်နာယုတ်ကနာယုတ်ကခုလာရမယ်နော်ဝိညာဉ်ရှိနေရင်ပါလာရမယ်ဝိညာဉ်ကဖြစ်เสียနာမှုပါနာမှုပါဖြစ်เสียပါလာမယ်ဆိုတာဘယ်နှခုလုံးအဲမျက်လုံးယုံနာယုံပြီးတော့နှာခေါင်းယုံပြီးတော့လျှာယုံပြီးတော့ကိုယ်ရုပ်ဆိုရင်ရုပ်ကငါးခုနေဦးလားပြီးတော့မှာသက္ကနာကတ္တနာကာမနာဇိဝါနာကာယရဏပြီးတော့မနာဝရဏဆိုတာစေသဘောကျကောင်းပြီဒီဝိညာဉ်နဲ့ဒီစိတ်ကအတူတူပဲသဘောကျကာယရဏပြုစရာသတ္တာသတ္တာပြုစရာဒီကဝေဒနာလာတယ်ဒါကများတဲ့ကံံဖြစ်နေတာနော်ဝေဒနာပြုစရာသနာပြုစရာဥပါရမတိစီယကာမဘဝဆိုတော့ကံပင်ရဲတဲ့
ကာယကံဝိဇ္ဇာမနောကံကမ္မဘဝပြည့်စရာအဲဇာတိပြည့်စရာဇာမရဏဒါအနာကဘဝအဲ့ဒါယဉ်လေးဟောမှာကပြည့်စုံပံဒကာရမတွေဘယ်နှခုဟောမယ်ရှင်အဲ့ဒါရှစ်ခုမှာအလိုမရှိရတာက3ခုအလိုမရှိရတာကတဏှာဥပါဒံကံသဘောကျအလိုမရှိရတာကဒါဖြုတ်လိုက်တဲ့ဒါခင်ဗျားတို့အကျိုးမဲ့လုံးမဲ့တရားသုံးခုအကျိုးမဲ့လုံးမဲ့တရားသုံးခုဘယ်သူပါလဲခင်ဗျားတို့ကိုရောက်ဆောင်မဲ့တရားလားထိုးကြတရားလားဘယ်သူပါလဲအဲဒီဘုရားမှာဒါမလာမတော်ဒီဘုရားမှာဒါမလာမတော်တယ်ကဲပြောရသနာဥပါဒံကံမလာမသဘောကြဒီဘဝဗာမလာရဲ့အရေးကြီးကောင်းပြီဒါဖြင့်သနာဥပါဒံကံမလာမခင်ဗျားတို့ဒီဟာတွေအနာကအကြောင်းလို့ဆရာဘုန်းကြီးကမဟုတ်လားအဲဒီအနာကအကြောင်း၃ခုရှိနေပြီဆိုမှဖြင့်ဝါသနာဥပါဒံကံရှိနေပြီဆိုမှဖြင့်ဇာတိကရမရဏလာမယ်မလာဘူးလားအဲ့ဒါလည်းခင်ဗျားတို့ဒီဘုရားပယ်ရမယ်တရားသိပြီလားဘုရားပါလေအင်းဒါဖြင့်ဒကာဓမ္မတို့သနာဥပါဒံတန်ဆိုရသည်ခင်ဗျားတို့သန္တာမလာလေကောင်းလေပဲဒါဖြင့်သူတို့ကတော့အကြောင်းတိုက်ဆိုင်မှလည်းလာတာတွေဖြစ်နေတော့ရှောင်ရှားရင်လည်းရမရှောင်မရှားနိုင်နဲ့ပေါ်နေတာကဘယ်နှခုတုံးမေးလို့ရှိရင်ရှေးဘင်းကခုပြောခဲ့တယ်ဝิญญဏယုပလာနာပသဝေဒနာဘယ်နှခုရှိဝิญญဏယုကပလာနာရပသအဲ့ဒါကတော့ခင်ဗျားတို့သန္တာမှာဘာလို့နေနေပေါ်နေတာဟိုတဏှာဥပါဒံကံဆိုတာတွေကတော့ဒကာဓမ္မတွေကစဉ်းစားတာပေါ့ဩတဏှာကမှဥပါဒံလာမှာဥပါဒံကမှကာယကံဝစီကံမနောကံတွေကအဲဒါတွေကသူတည်ကားလို့ဆိုလို့ရှိရင်ဖြင့်ကိုယ့်အကိုယ်ကိုရောင်းလို့လုပ်နေဒါတွေမလာရမယ့်တရားတွေဒီသုတ်ပံဘဝကဆိုတာဘဝကဒီသုတ်ပံဘဝပဲမလာလို့ရင်ရတာပဲရှင်းမလားမလာလို့ရင်မလာလို့ရင်လည်းရတော့ဘူးခင်ဗျားတို့ကမတားတာမစည်းတယ်လို့သာသူလားသာရသေးတယ်ဒါဖြင့်ဒီတရားသုံးတဏှာဥပါဒံကံဆိုတဲ့ပြစ္ဆုတ်ပံဘဝသုံးခုနောက်ပိုင်းသုံးခုကြီးဒါအမြဲတမ်းတရားလို့ဆိုမလားတဲ့ဘုရားဘာဝနာနဲ့ကျုံသစ္စာတရားနာရတာနဲ့ကျုံသံဃာပြဏာနဲ့ကျုံကျင့်ကြတဲ့အလုပ်လုပ်လို့ရှိရင်လာကုန်မလားဘူးလေးနံပါတ်လုပ်ရင်မလားဘူးသဘောကျအောင်ရင်းနံပါတ်တရားကိုကျင့်တဲ့ပုဂ္ဂိုလ်ဆိုရင်ဒါဖြင့်ဒီပရိစ္ဆေသမုပ္ပါဒကာရမတို့ခမည်းတော်ဩပရိစ္ဆေသမုပ္ပါဆိုတာအမြဲပဲလို့လဲအောင်းမိတ်ပြီးမထားလိုက်ပါနဲ့ပါဂနာဘဆိုရင်တော့ဘုန်းကြီးပြောတဲ့အတိုင်းအမြဲပါပဲပါဂနာတွင်ဆောင်တတ်တဲ့နာရှိလို့နာရယ်တိုင်းကျင့်မဲ့ပုဂ္ဂိုလ်မှာငါးခုသာမြဲ၃ခုမမြဲလို့မှတ်လိုက်စမ်းပါပါရနေရကြနေရကြတရားဓမ္မတွေထိုးလို့ဖြစ်နေပြီမရသေးတာမင်းတို့ပရိသတ်တွေကခင်ဗျားတို့ရဲ့တဲ့တိုင်းဆိုရင်ဖြင့်တဏှာပစ္စယဥပါဒဥပါဒနာပစ္စယဘောဘောပစ္စယဇာတိအစောက်ရှိနေတဲ့တရားဓမ္မတွေအော်ဒီဖြစ်ခြင်းဟာဒီလိုနေမှာပဲထမရဲလို့လက်မှန်ချမဟုတ်ပါဘူးတဲ့လေးနံပါတ်ကအလုံးလုံးကြည်စမ်းပါတကားကျွဲဒီသုံးခုလာမလားမလာပါဘူး။ဒါကြောင့်ဒီသိစ္စာဘုရားမြဲ။မမြဲပါဘူး။အဲမြဲတာကဘယ်တစ်ခုပဲရှိ။မမြဲပါဘူး။အဲဘာလို့ပါလို့လဲ။အဲဒီငါးခုကတော့မဖြစ်မရှိဘူး။ဒီငါးခုကခင်ဗျားတို့ခန္ဓာငါးပါးပဲ။ရှင်းမလား။အင်းဒါဖြင့်တော်သေးရဲ့တော်သေးရဲ့ဩတို့ဒီကားလို့ဆိုရင်ပြိဿသမုပ္ပါဒ်ဟာအမြဲတမ်းမှတ်ပြီးဒီကားလာနေတာ
ခေါင်းကဒုံလောက်ကျင်တဲ့ပုဂ္ဂိုလ်ကြတော့မမြဲပါလားဟေးဆိုတာပေါ်တယ်ဘယ်လိုကျင်တဲ့ပုဂ္ဂိုလ်ပါလဲရှင်းလားအဲဒါဖြင့်ကဲဒါဖြင့်ဒကာရမတို့ဒီကြားထဲမှာအရင်ပြောတဲ့အတိုင်းမက်ပါသွင်းတယ်ဓမ္မာနုဓမ္မပရိပတ်ဆိုတော့၄နံပါတ်သွင်းလိုက်ဝေဒနာနဲ့ဒနာကြပါခွင့်ရမယ်ဓမ္မာနုဓမ္မပရိပတ်ဆိုတော့ကျင့်စဉ်သွင်းလိုက်ဝေဒနာနဲ့ဒနာကြပါခွင့်ရကျင့်စဉ်သွင်းရမယ်ဆိုတာပေါ်လားအဲကျင့်စဉ်သွင်းလိုက်ခြင်းနဲ့တကယ်လို့ဒကာရမတို့တရားကောင်းကျင့်တဲ့ပုဂ္ဂိုလ်ကျင့်နိုင်တဲ့ဉာဏ်လေးပဲတွန်းလိုက်ပါရောဒီပရိစ္ဆေသမုပ္ပါဟာဩမသိတဲ့ပုဂ္ဂိုလ်ဤပရိစ္ဆေသမုပ္ပါကိုသိတဲ့ပုဂ္ဂိုလ်ကြတော့ပရိစ္ဆေသမုပ္ပါ၅မျိုးသာကိုယ်ပိုင်ရှိ၃မျိုးမရှိမသိတဲ့ပုဂ္ဂိုလ်က၈မျိုးရှိသဘောကျသိတဲ့ပုဂ္ဂိုလ်မှာမသိတဲ့ပုဂ္ဂိုလ်မှာဒါဖြင့်ရာဇဝေရဥလာဘူးတို့ဒါလောက်ပြအောင်ခွဲကြံဝေပံပြီးသိဖို့ရလဲမလွဲပါဘူးအတော်ခဲနေတဲ့အခုတော့စွတ်တော့မှလက်တွေ့ဖြစ်နေတော့ဒီကြတာဝေဒနာနဲ့တဏှာကြတာမဲ့သွင်းလိုက်ရင်တဏှာလာသေးရဲ့ဥပါဒံကံနေတော့အဲမလာတော့အင်းဒီပြိစ္ဆာသမုပ္ပါဟာမသိတဲ့ပုဂ္ဂိုလ်ဤရှင်းမျိုးသိတဲ့ပုဂ္ဂိုလ်မှာငါမျိုးပဲရသဘောကြမသိတဲ့ပုဂ္ဂိုလ်မှာသိတဲ့ပုဂ္ဂိုလ်မှာဩဒါဖြင့်လေဒီကားလို့ဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ကဆန်းနိုင်တဲ့အစွမ်းရှိတဲ့ဉာဏ်ဆရာဘုန်းကြီးပေးတာမေးဘူးလားအေးမင်းတို့ကြက်ကားတာဖြင့်ငါခိုင်းတာကလောက်กว่าငါမျိုးသာရှိတော့တယ်၃မျိုးမလာတော့ဘူးဆိုတော့မလာတာလူဆုံးမေးတော့တဏှာဥပါဒံကံအကြောင်းအပြင်အနာဂတ်အကြောင်းသဘောကျအနာဂတ်အကြောင်းကမလာဘဲနဲ့အနာဂတ်ကျိုးကအလိုလိုပေါ်လို့ဖြစ်နေ။အော်တို့ကံရစကံတတ်တယ်ဆိုတာကပြိဿုပ္ပန္နံနေပတ်တာပါလား။ရှင်းမလား။ကံရစကံတတ်တယ်ဆိုတာဘယ်ရည်ပတ်ရ။ပြိဿုပ္ပန္နံနေပတ်တော့မှအနာဂတ်ကမပေါ်ဘဲနေ။ရှင်းမလား။ဘလောက်နာထောင်ရလို့ရှင်တရားကြွေဥလာဘူးတို့သိပြောပြီသိပြောပါပြီတဲ့ဒိုင်းတော်ဖြင့်တရားရမတို့ဒီကဲလာအလုံးစကန်းလေးထိကြပါစေတို့ဆံကမြင်ပုံကလေးရှင်သာရိပုတ္တရာကမေးလို့နော်ဆံကမမားလေးတဲ့အခါမှာရှင်သာရိပုတ္တရာကဒီပြင်းကြောင့်ဒီမမားပုံကြီးအလုံးစုံကုန်တတ်စာရိသေးရလူမထုံးစံတိုင်းမေးပြီးလိုရဖြစ်ပါမယ်ဆိုတာတွေဝန်ခံပြီးပြီနောက်တရားငါရှင်တရားလေးမေးစမ်းပြရစီလို့ရှင်သာရိပုတ္တရာကလူမမတရားမမေးဘူးလားမေးပါဘူးလူမတရားမေးတဲ့အခါကျတော့လူမမကလည်းဆံကဆိုတဲ့လူမမကလည်းမေးပါဗျာလို့ဆိုတော့မေးလိုက်ပါတယ်တရားဓမ္မတွေဒီနေ့ဟောတာတဲ့ဒီဘက်ကအရှင်းယူပါယုံလို့မဆိုးဘူးလားအဲရုပ်သေးကအရှင်းယူပါယုံဒါကနာမယူပန်ဆိုတော့ရုပ်မရှိဘူးလားအဲရုပ်သေးကအရှင်းပါဘူးလားအဒီသလာနဲ့ဆောင်ရဲကဒကာရမတွေစက်ခုရုပ်ကမရှိဘူးလားဒီကယုံဒီကယုံဒီကအရှင်းယုတ်တဘောကြအင်းဒီဘက်ကမျက်စိအချီယုတ်အရှင်းယုံနဲ့မျက်စိအချီယုတ်ပေါ်လို့ရှိရင်ဒကာရမတို့နှခုတဲ့နေဘာပေါ်ရမလဲမြင်စိတ်ပေါ်ရ။အာဒါပြန်သူတို့နှစ်ခုတိုက်ချက်ကြောင့်သူတို့ခုအပွင့်တာပေါ့။ဒီနှစ်ခုတိုက်တာနဲ့ဒီတို့ခုအပွင့်တာပေါ်တာ။ဒီနှစ်ခုမတိုက်ရင်ဒီအပွင့်တာပေါ်ကဝါလကုံနှစ်ခုမရောက်ခဲနဲ့အလဲမှာအပံဖြစ်ပါ။ဒါပြန်အခံဝါလကုံထဲမှာလည်းအပံပါတာမဟုတ်ပါဘူး။အရောက်ဝါလကုံထဲမှာရော။အာသူတို့နှစ်ခုဖြစ်ခဲ့မှုရောက်ပြီးကအတန်တစ်ခုဖြစ်တယ်။သဘောကျဒီမှာကအရှင်းနဲ့မှာလည်းစိတ်မပါပါဘူး။ဉာဏ်လုံးအကြည့်ရဲမှာရောသူတို့နှစ်ခုတော့တော့မြင်လို့ပေါ်တယ်ဆိုတော့သူအထူးတရားတစ်ခုပေါ်တာ။သဘောကျဒါပရိစ္ဆေသမုပ္ပါဒ်ပဲမဟုတ်လား။ဒါဖြင့်
ဒကာရမတို့ဒါပြိဿသမုပ္ပါဖဲတဲ့ဒီနှစ်ခုကရိုက်သမားဒီတစ်ခုကပွင့်သမားတပည့်ကျက်ခုနဲ့ယူပါရင်ကပါတယ်အင်းဒီဘက်ကအပွင့်သမားဆိုတာသိကြအဲ့တော့ဒကာရမတို့ရှင်သာရိပုတ္တရာမဲလိုက်သံဃာ၏သက္ခုသမယဥပ္ပဆံကသက္ခုဆိုတာဟုတ်သက္ခုသမယဥပ္ပဆံကသက္ခုဉာဏ်နာဒီရောက်လာသက္ခုဉာဏ်နာတပ်ပေဓမ္မသက္ခုမြင်မြင်နဲ့အရှင်းกว่าဒီသုံးခုပဲတဲ့ဧကမမဧကမတ္တိဧကမေအတ္တလို့မင်းဒီဒီသုံးခုကိုငါ့ကိုငါဟာငါဥစ္စာလို့ရှုသလားกว่าမြလုံးရုပ်ကိုယ်၎င်းအသင်းကိုယ်၎င်းမြင်စိတ်ကိုယ်၎င်းငါ့ကိုငါငါဥစ္စာလို့ရှုပါသလားဘုရားမေးတယ်ဘုရားဖြေလိုက်အရှင်ဘုရားတဲ့ဆန္ဒကဖြေလိုက်သက္ကုရုပ်ကလည်းငါ့ကိုငါငါဥစ္စာမဟုတ်ပါဘူးအသင်းရုပ်ကလည်းငါ့ကိုငါငါဥစ္စာမဟုတ်ပါဘူးသဘောကျငါကိုဆိုတော့တဏ္ဏောငါဟာဆိုတော့မာနငါမရှိနေဆိုတော့မာနကံပါမလားငါဥစ္စာဆိုတော့ဥစ္စာတော့တခါတော့ဆွဲကြံပြီးဒီကလာဆွဲနေတဲ့ဘောမရောက်ဘူးလားအဲ့ဒါကဒိဋ္ဌိငါကိုဆိုတော့တဏ္ဏငါဟာဆိုတော့မာနငါဥစ္စာဆိုတော့ကပြန်မဲတယ်ပြန်မဲတယ်ငါကိုဆိုတော့ငါနောက်ကအဲမင်းဒီသုံးခုကိုတဲ့မျက်လုံးရောကိုယ်အရှင်ရောကိုယ်မြင်စိတ်ကိုငါကိုငါဟာငါဥစ္စာလို့မင်းဆွဲလန့်ကလားလို့ရှင်သာရိပုတ္တရာမေးတယ်။မှန်ပါဘူး။သဘောကျ။ဟုတ်ကဲ့။ငါကိုငါဟာငါဥစ္စာလို့မဆွဲလန့်ပါဘူးခင်ဗျာ။ဘယ်ဆွဲလန့်မလို့ဗျာ။ဒကာဓမ္မတို့ဒီပြိဿသမုပ္ပါဒ်တရားတွေဟာအကြောင်းကြောင့်ဖြစ်တဲ့ကျိုးတရားတွေဝိရိယကာရတော့သဘောကျအကြောင်းကြောင့်ဖြစ်တဲ့အဲအကြောင်းကြောင့်နေတာတွေမဟုတ်လားဒီဆိုရင်သေချာကြည့်လိုက်တော့ဒီဥစ္စာကလည်းဒီအစဉ်ယုတ်ကလည်းနာမရူပံဆိုတဲ့ယုတ်တရားဖြင့်သဘောကျဒီစိတ်ကလည်းဝိညာဉ်နံတဲ့လက်ကဝိညာဉ်ကြောင့်ယူပဖြစ်တာပေါ့သဘောကျဝိညာဉ်ကြောင့်ပါဖြစ်တယ်အဲဝိညာဉ်ကြောင့်နာမထဲနဲ့ဒီညာယူပရင်ဖြစ်တယ်တပည့်ကြတောင်းပြီတဲ့ဒါဖြင့်ဒကာရမတို့သေချာပြိဿလုံးမနဲ့စဉ်းစားလိုက်တော့ကိုဝိညာဉ်ရယ်တပည့်ကြအင်းဒီကကဒီကလို့ဆိုရင်ချင်းအချင်းကလည်းယုံအပြင်းကရောအင်းညီနာယုတ်နှစ်ခုပဲရှိဒါဖြင့်ဝိညာဉ်နဲ့နာယုတ်ဆိုတဲ့တရားကိုတရားကြေရောရဘူးလို့ငါကငါငါဥစ္စာဆိုလို့ရပါတယ်မရတာစဉ်းစားကြည့်ဝိညာဉ်ကလေးကြောင့်ဖြစ်တယ်ဆိုတော့သင်္ခါရပုစ္ဆယဝိညာဏငါကလည်းရပါလေနာရောရုပ်ကလေးကြောင့်ဖြစ်တယ်ဆိုတော့ဝိညာဏပုစ္ဆယယူပါနာမထဲနဲ့ဒီနေရာမှာဖြစ်စဉ်လိုက်ပြောနေတာကိုဝိညာဉ်ကြောင့်ပါဖြစ်ပါလေရုပ်ဖြစ်နေတယ်ဆိုတော့ပေါ်လာအဲ့ဒါအထောက်ကျိုးတော့ဒီဥစ္စာငါ့ကိုငါငါဥစ္စာလို့တရားဓမ္မတွေဆွဲလို့ဖြစ်တယ်ရှင်းမလားအဲ့ဒါဖြင့်ရှင်သာရိပုတ္တရာကမင်းဒီအရှင်မျက်လုံးအစိမ့်မြင်စိမ့်ငါ့ကိုငါငါဥစ္စာလို့ဆန္ဒမင်းမျက်ဆွဲသလားလို့မေးတပည့်ကမဆွဲပါဘူးခင်ဗျာကဲမဆွဲတာရှိပါသေးတော့ကွာတဲ့တရားဓမ္မတွေနော်မဆွဲတာရှိပါသေးတော့တဲ့ဘယ်လိုများမြင်လို့မဆွဲတာရှင်းနေတယ်ဘုရားဓမ္မတွေဘယ်လိုမေးပါလဲသူကမဆွဲဘူးလို့ပြောတယ်မင်းမဆွဲတာတော့သဘောကျပါပြီတဲ့မင်းအမြင်ကဘယ်လိုမြင်လို့မဆွဲတာဆိုမေးတော့ဘူးလားနိရောဓံဒိဋ္ဌဝါနိရောဓံအပင်ညာရတယ်ဒါလည်းပြချုပ်ချုပ်သွားတယ်ဖြတ်ရှင်းမလားဒါလည်းပါလေအဲမြင်းစိတ်ကလေးရချုပ်သွားတာလေအဲ့ဒါမြင်းစိတ်ကလေးရအဲမြင်းနဲ့အရှင်းလေးရ
ကံလေးတွေကြည့်လိုက်တော့ဒီဘုံကိုကြည့်လိုက်တော့ဗျာတဲ့ချုပ်ချုပ်သွားတာပြတ်ပြတ်သွားတာမြင်တယ်အဲ့ဒီဒီကပြောတာဒါလေးတွေအနိစ္စဒုက္ခအနတ္တဖြစ်သွားတာကိုသူမြင်တယ်လို့ပြောတာဘယ်လိုမြင်ပါလဲခန္ဓာကမြင်တာရှင်းမလားဘယ်လိုမြင်တာခန္ဓာကဘာဘယ်လိုမြင်လဲเออก็อย่างขมยะได้วิปัสสนาชุได้คามาได้ชุบชุบกว่าน่ะเห็นบ่ปลอกปลอกกว่าน่ะเห็นบ่ต้นนี้จิตะบอดจ้ะบาเยติล่ะนี่ชุบปลอกกว่าน่ะเห็นบ่เยจิเด้ใช่มั้ยล่ะถ้าภิญชุบปลอกกว่าน่ะก็เห็นจิถ้าอย่างขมยะได้สึกขมยะได้ชุได้บาเห็นจิอ่ะมั้ยนี่ชุบปลอกกว่าน่ะแล้วทินชะเด้ဘယ်နဲ့ငါကမင်းစားခြင်းနဲ့စိတ်ပေါ်တယ်ရှိသေးလားကြည့်တော့ဘယ်နဲ့လဲဘယ်သွားတယ်အင်းချုပ်ပြောက်သွားတယ်ဆိုတာမြင်ရတာဟင်အဲ့ဒါဒီရှင်သန္တလည်းဒီလိုမြင်တာပဲသဘောကျရှင်သန္တဒီတိုင်းမြင်တယ်ဆိုတော့သူရဟန္တာဖြစ်မဲ့ပုဂ္ဂိုလ်နော်ခဏလေးနေရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ပါရဟန္တာဒါဖြင့်ရဟန္တာဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဘဂဝံဘောရကံနာကံဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဘာကိုမြင်မှုရေးကြည့်ပါလေချုပ်ပြောက်သွားတာလေးတွေကိုချုပ်ပြီးချုပ်ပြီးပြောက်ပြီးပြောက်ပြီးဟုတ်လားအနိစ္စရောက်သွားပြီးဒုက္ခရောက်သွားပြီးအနတ္တရောက်သွားပြီးတော့တခုခုသိဖို့ရတယ်ဒါခင်ဗျားတို့အမြင်မှန်ကြိုးစားရမယ်ဒါလေးနံပါတ်ဖဲသဘောကျဒါဖြင့်ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကြီးအမြင်ဟာဘယ်လိုမြင်မှအမြင်မှန်လဲရှင်သန္ဓေပြောတာနိယောဓံဒိဋ္ဌဝါနိယောဓံပညာယနိယောဓံချုပ်သွားတာကိုဒိဋ္ဌဝါမြင်၍နိယောဓံချုပ်သွားတာကိုအပညာယသိ၍ဧကမမဧကမေဧကမေငါ့ကိုငါငေါ့စာမဟုတ်ဘူးလို့တပည့်တော်ကယူပါတယ်သဘောကျထုတ်ပြောက်သွားတာမြင်တာနဲ့ငါ့ကိုငါငေါ့စာမဟုတ်ဘူးလို့ဒီခဏမြင်တဲ့အခြင်းကိုယ်တော်၎င်းမြင်စိတ်ကိုယ်တော်၎င်းမြင်ရုပ်ကိုယ်တော်၎င်းထုတ်ပြောက်သွားတာလေးတွေမြင်တာနဲ့ငါ့ကိုငါငေါ့စာမဟုတ်ဘူးလို့တပည့်တော်သေသေးချာချာဆုံးဖြတ်ချက်ချတာရှင်းမလားဘာမြင်မှလဲထုတ်ပြောက်သွားတာမြင်တော့ကိုငါ့ကိုလို့ပြောဆိုလို့ရတယ်ငါကိုယ်လို့ကနာနဲ့ခင်လို့ရတယ်ငါဥစ္စာလို့မာနတဲ့လို့ငါဟာလို့မာနတဲ့လို့မရဘူးငါဥစ္စာဆိုလို့ဒိဋ္ဌိဆဲအစွဲဆွဲလို့ဒါဖြင့်တဏ္ဍာမာနဒိဋ္ဌိမတည်ဘူးလားဒါဖြင့်ဒကာရမတို့ချုပ်ပြောက်သွားတာမြင်မှပါတယ်ဒါဖြင့်ဒီကြားကနေပြီးရှုလိုက်တော့ဟိုဒကာရမတို့ဒီမှာချုပ်ပြောက်သွားတာတွေမမြင်ဘူးလားဒီတဏှာတွေကနေပြီးဒီကလာပေတယ်ဆိုတာလာဘူးလာဘူးဒီတဏှာနဲ့ပတ်သက်တဲ့မာနရောဒီတဏှာနဲ့တွဲနေတဲ့ဒိဋ္ဌိရောမလာတော့တဏှာမာနဒိဋ္ဌိဒီထဲမှာချုပ်ဥပါဒံတန်နေအင်းဒါပြင်းဒကာဓမ္မတို့ချုပ်တယ်ချုပ်တယ်ဆိုတာရှင်းကချုပ်တာမြင်လို့ရှိရင်လည်းနောက်ကဟာတွေပယ်ပြီးသားပါရှင်းကချုပ်တာမြင်ဒါဖြင့်ရှိကချုပ်တာဒီကားလို့ဆိုလို့ရှိရင်ဖြင့်និရောဓဝင်မြင်တာသစ္စာမဟုတ်သေးဘူးတဲတဲ့ချုပ်တဲ့និရောဓသဘောကျនិရောဓသစ္စာမဟုတ်သေးဘူးនិရောဓဆိုတဲ့ချုပ်မှုကလေးမြင်တာဟောကြပါလားဒါဖြင့်ခမားတို့ယန္တာဖြစ်ခြင်းဘာမြင်ကြရမလဲထုတ်ပြောက်သွားတာမြင်တော့ဘာတည်းတုံးဆိုတော့ငါကိုလို့ထင်တာဒီပေါ်မှာငါကိုငါငါဥစ္စာလို့ထင်တဲ့တဏ္ဍာမာနဒိဋ္ဌိသေးတယ်တပည့်ကြဒါဖြင့်ဒကာဓမ္မတို့ယန္တာဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကြီးအမြင်ဟာဘာမြင်လို့ရေးကြည့်ပါလိမ့်သိရှိတဲ့ပုဂ္ဂိုလ်ကစိတ်ကလေးတွေချုပ်သွားပြီးချုပ်သွားပြီးသိဖို့ရုပ်ရှိတဲ့ပုဂ္ဂိုလ်ကဝေဒနာရှိတဲ့ပုဂ္ဂိုလ်ကအဲပညာရှိတဲ့ပုဂ္ဂိုလ်ကအဲထုတ်သွားပြီချုပ်သွားပြီလို့သိတော့ကိုဘာကျေးဇူးရှိတုံးလို့မလို့မလို့ဘူးလားတဏမာနဒိဋ္ဌိသိခြင်းရှိထုတ်သွားတာနေတော့ဘာကျေးဇူးရှိ
ြည့်လေဒီဘဒနာမန္တရဟိလာသေးရဒါဒီမဲ့ပြင်ကချုပ်သွားဒါလေးကိုချုပ်သွားတာမြင်လို့ရှင်းမလားမဲ့ပြင်ကချုပ်သွားတာမြင်တာနဲ့ဗါတဲ့ဒနာမန္တရဟိဒီလာဝင်းကိုရသည်သဘောကျအော်ဒါဖြင့်ဒကာရမတို့သောတာပန်သာရကအနာဂံယန္တာဖြစ်ဖို့ရာအချက်အလက်ယနေ့တွေ့တယ်ဒါတွေ့တော့လို့မေခွန်းထုတ်တော်မှာချုပ်သွားတာလည်းဖြင့်မြင်အောင်ကြည့်နိုင်ဖို့ရေးကြည့်ဘာရေးကြည့်တော့ဒါဖြင့်ဒကာရမတို့အစင်းရှိတဲ့ပုဂ္ဂိုလ်ကအစင်းချုပ်တာမြင်ဖို့စိတ်ရှိတဲ့ပုဂ္ဂိုလ်ကအင်းရုပ်ရှိတဲ့ပုဂ္ဂိုလ်ကအဲ့ဒါဟုတ်ပါလေဖြင့်ချုပ်တာမြင်တိုင်းမြင်တိုင်းဘုန်းကြီးတို့တရားဓမ္မတွေ၌ချုပ်တာဒီနိစ္စဒုက္ခနာတ္တမြင်တာဒီမဲ့ကချုပ်တာဒီမြင်တာဒီသိတာဒီသဏ္ဍာမနဲ့ဒိဋ္ဌိသဘောကျချုပ်တာဒီပါလုံးမြင်တာဒီသိတာဒီသဏ္ဍာမနဲ့ဒိဋ္ဌိသဘောကျအဲချုပ်တာဒီချုပ်တာလေးကနော်ထုတ်တာလေးကပါပါလေအဲထုတ်တာလေးဒီကားလို့ဆိုလို့ရှိရင်ဒီကာရမတို့ယုံနာမဲဆိုတာပေါ်လာတာအမြင်သာပြီအင်းဒါဖြင့်ဒီကာရမတို့သိတာပြီရှင်းမလားထုတ်တာဆက်ဘောလေးကပါပါလေမျိုးဆိုတော့အနိစ္စဆိုတော့လည်းထုတ်ရောက်တာပဲတဲ့ဒုက္ခဆိုတာရောအနတ္တဆိုတာအဲ့တော့ချုပ်တာတလုံးမြင်အနိစ္စဒုက္ခအနတ္တဟာဒီထက်ပါတော့ရှင်းမလားအဲ့ဒီကဲတော့တရားဆရာကဖွင့်ပြီးဒီသေသေးချာချာရှင်းပြခြင်းကြောင့်ချုပ်တာကိုမြင်အနိစ္စဒုက္ခအနတ္တမြင်ပြီမြင်တာပြီသေတာပြီဒါဖြင့်တဏှာမာနဒိဋ္ဌိတွေသေတော့သူဒီပတ်ပြန်စားတရားရှင်းရတဲ့တရားသူကိုရဒုက္ခအနာကရှင်းပြလာတဲ့အဲ့တော့အနာဂတ်ဒီတရားဓမ္မတို့ချဲ့ရမရှိသောကြောင့်ဒုက္ခတွေမလာတော့မလာရင်နိဗ္ဗာန်ပဲဆိုတာရှင်းမှာကာယဝိသိဒ္ဓိကဘာမှမ